အားလုံးပဲမင်္ဂလာပါချက်လက်များ channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မိတ်ဆွေတို့ရဲ့နှလုံးတရက်မှာဘလောက်အလုပ်လုပ်နေလဲဆိုတဲ့စိတ်ဝင်စားဖွယ်ကောင်းတဲ့အချက်လက်လေးကိုပြပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေရဲ့နှလုံးဟာအနားယူခြင်းမရှိသလောက်အလုပ်လုပ်နေတဲ့အင်္ဂါအစိတ်ပိုင်းတစ်ခုဖြစ်ပါတယ်မိတ်ဆွေအိတ်နေတဲ့အချိန်မှာတော့နှလုံးကဆက်လက်ခုန်နေသေးပါပုံမှန်အားဖြင့်လူတစ်ယောက်ရဲ့နှလုံးဟာတစ်မိနစ်ကိုအကြိမ်60ကနေ100ကြားခုန်ပါတယ်ဒါကြောင့်တစ်ရက်အတွင်းအကြိမ်3သိန်းခန့်ခုန်နေတာပဲဖြစ်ပါတယ်နှလုံးကသွေးကိုခန္ဓာကိုယ်အနှံ့ညှစ်ထုတ်ပို့ပေးနေပြီးတရက်အတွင်းသွေးလီတာပေါင်း9000ကနေ8000ခန့်ကိုလည်းလဲပတ်စေပါတယ်။ဒါဟာစီတင်ကားကြီးတစ်စီးရဲ့စီတိုင်ကြီးအများပြားကိုဖိနိုင်လောက်တဲ့ပမာဏနဲ့တူညီပါတယ်။စိတ်ဝင်စားစရာကောင်းတာကလူတစ်ယောက်ကအသက်80ကျော်ထိအသက်ရှင်မယ်ဆိုရင်နှလုံးဟာစုစုပေါင်း1.5 ဘီလီယံကျော်ထိခုန်ပြီးသွေးကိုမရက်မနာလဲပတ်ပေးထားနိုင်ပါတယ်။ဒါကြောင့်နှလုံးကျန်းမာဖို့ကအရေးကြီးပါတယ်။လေ့ကျင့်ခန်းပုံမှန်လုပ်ခြင်းအာဟာရမြတ်စွာစားသုံးခြင်းစိတ်လိရှောင်ခြင်းနဲ့အေးယူဝဝအိတ်ခြင်းတွေကနှလုံးကျန်းမာရေးကိုကူညီပေးနိုင်ပါတယ်။မိတ်ဆွေခန္ဓာကိုယ်ထဲရှိတဲ့လက်တိရွယ်လောက်ပဲရှိတဲ့နှလုံးလေးဟာတစ်နေ့လုံးမရက်မနာအလုံးလုံးပြီးနေတယ်ဆိုတာအံ့ဩစရာမဟုတ်ဘူးလားဗျာ။ဒီလိုသိပ္ပံနဲ့လူခန္ဓာကိုယ်အကြောင်းစိတ်ဝင်စားစရာကောင်းတဲ့အချက်လက်လေးတွေကိုဆက်လက်တင်သွားပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့အချက်လက် channel လေးကို like and follow လုပ်ထားဖို့မမေ့ပါနဲ့ဦးခင်ဗျာ။ကြည့်ရှုအားပေးကြတဲ့တူဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။